မြေမုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောဝိကျွေးဆက်ရမြေကပါသို့မဟုတ်ကိုကျင်းစာတရားအပိုင်းတည်းဟိန်းထက်အောင်နဲ့ဝေယံဖြိုးတို့ဟာကျောင်းပည့်ရမှာထုံးစံအတိုင်းငှက်ပြစ်ဖို့မြို့လေလန်အတိုင်းမြို့စုံကဒေါ်ဆက်စီရှောက်လန်းလာကြတယ်သူတို့မျိုးလေးဟာအရှိရိုးမတောင်ကြီးနဲ့နီးလာတဲ့ဒေါ်မကြမြို့မကြမြို့ငယ်လေးဖြစ်တယ်ဟိန်းထက်အောင်နဲ့ဝေယံဖြိုးတို့ဟာလေးခွာလေးတွေကိုစီကင်လျက်ရှောင်းလန်းလာခဲ့ကြရာမြို့လေပန်းကြံနာရောက်လာတော့ပန်းကြံပေးကမကြည့်ပင်ရိတ်မှာလူစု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 ဖြစ်နေတာတွေ့ရတော့တယ်ဟိတ်ကဝေရံဖြိုးခိုမမြက်လက်ဝိုင်းနေတူတယ်ကွာလာသွားကြည့်ကြရအောင်ဟိတ်ကအောင်ပါလေကွာမြက်လက်ဝိုင်းတွေကစင်းညာရောက်တာကွာအလကားသွားကြည့်မနေစမ်းပါနဲ့ထိုးစင်းအဲ့ဒီလူစုစုဝိုင်းအောင်နေရာစီကနေလင်ဝင်းသံဘုံသံတို့ထွက်ပေါ်လာတော့တယ်တဏီတော်အခါတမင်မောင်းများစွာဝါရလာတောက်တော်ကြီးကိုမြေစိတ်ကဆာလန့်ကြွာယူလာဟာမြောက်ဝဲပဲကွာခင်ဗျာငါကမြောက်ဝဲတော့ကြိုက်တယ်လာကွာသွားကြည့်ရအောင်ဝေယံဖြိုးကမြောက်ပွဲစီရှေ့မှပြေးသွားရာဟိန်းထက်အောင်လဲနောက်မှလိုက်ပါသွားတော့တယ်မြောက်ပွဲပြသူကလက်ထဲမှာကြိမ်လုံးလေးဖြင့်မြောက်လေးကိုတို့ကတို့ကတေးသည်ကျူရင်သူ့ဝန်ရှင်ဇက်ကိုခင်းနေတယ်။လက်ဘင်းမှာတန်ကျိုးချီနှောင်ခံထားရတဲ့မြောက်ပိန်ပိန်လေးကရေဟိုးထန်းလာဟန်တရုတ်ဖော်ရင်ဗဒက်ရလေးရဲ့ဝိုင်းပတ်ပတ်လေးရှောက်သွားရာကြည့်ရှုသူပေါင်းမှာသဘောကျလို့မဆုံးကြ။ဟဲမြောက်လေးကလိန်မာလိုက်တာ။ဒါသူ့ဝန်သားမဒီအိုးထန်းလာတဲ့အမူအရာပေါ့လေပြီးပြင်းလေကွာပြီးလေရခမင်းကမရွေးသေးကြလူလားနာလားတွေ့တော့မရပါအဲ့ဒီနေရာရောက်မှာတော့မြောက်ကလေးကသူ့ဝနာတာမဇက်ရုပ်မဟုတ်တော့ပဲပြီးလေရခမင်းရဲ့ဇက်ရုပ်ကိုယူကလေးကိုကင်လေဟိုဒီကြည့်တဲ့ပုံတရုပ်ဆောင်လေးတယ်မထင်မဲ့ကြီးလေးတော်တင်ကပြင်းဝင်လေးတော်ရာမြောက်ပွဲဆရာကအဲ့ဒီလိုတေးဆိုလိုက်တယ်ဆိုရင်ပဲမြောက်လေးကလေးကိုတင်းကပြစ်ခွင်းတဲ့ပုံတရုတ်ဆောင်လေးဟာပွဲကြည့်ပြိတ္တမှာသဘောအကျကြီးကြာသွားပါတော့တယ်ဟာဟာဟာမိုက်တယ်ကွာမြောက်ကလေးကိုတေးတေးချာချာတင်ထားတာပဲကွာမြရရန်ရနေတာသနာဇယလောင်းမြတ်ကိုဟာဒီတစ်ခါမှတော့မြောက်ကလေးဟာပီလိယခမင်းအဖြစ်ကနေသူ့ဝနာတာမဇက်ရုပ်ကိုပြောင်းသွားပြီးမြန်းမှန်လဲကြလေးဟန်သရုပ်ဆောင်လေးရဲ့မြေပြင်ပေါ်ဘုံနဲ့ပြင်လဲချလိုက်တော့တယ်တကယ်သရုပ်ပါလေဟေးဟုတ်တယ်ဟေးမြောက်လေးကတကယ်လူသရုပ်ဆောင်သလိုပဲကွမိုက်တယ်မိုက်တယ်ဟာပွဲကြည့်ပြီးတဲ့ကသဘောချာကြီးချာပြီးလက်ခုပ်လက်ဝါးပြီးကကောင်းချီးပေးလိုက်တဲ့ဆိုရင်ပဲတိခတ်သူကလေဝင်းတဲ့ဘုံကိုအဆက်မပြတ်ပြီးတော့တယ်အဲ့ဒီနောက်မြောက်ပွဲပြသူကမြောက်ပိန်လေးကိုကျိန်လုံးလေးနဲ့တို့လိုက်ရမြေပြင်ပေါ်လဲလျောင်းနေတဲ့မြောက်ပိန်လေးဟာလဲနေရကထပြီးမြောက်ပွဲပြသူကမ်းပေးတဲ့ငွေရောင်ဖလားဟောင်းလေးကိုယူလိုက်ကဝိုင်းတစ်ပတ်ပတ်လျက်ဖလားလေးနဲ့လိုက်ခံလေးလေးပွဲကြည့်သူအချို့လဲဖလားတဲ့သူငွေစအချို့ကိုထဲ့ကြလေတယ်။ကဲလာကွာဝေယံဖြိုးငါတို့သွားကြတော့မယ်။ဒီလိုနဲ့ဟိန်းတန်အောင်နဲ့ဝေယံဖြိုးတို့ဟာမြို့ငယ်လေးရဲ့မြို့လေကောင်တိုင်းဆက်လျှောက်လာခဲ့ရာရှိတဲ့တဲ့ကနေမြင်းလဲတစီမောင်းနေလာတဲ့အတွက်သူငယ်ချင်းနှစ်ယောက်ဟာလမ်းဘေးကတ်ဆောင်လိုက်ရတယ်။ဟဲ့ရွှေနီမြင်းလဲသောတန်းဘာပေကတ်ကတ်လုံနေတာလဲ။ကဲဟာပေကတ်ကတ်လုံကဲကဲဟာမြင်းလဲဆရာဟာမြင်းပိန်လေးကိုကြားဖို့နဲ့တွှွှန်းွှွှန်းရိုက်လျက်ဟိန်းထက်အောင်တို့ရဲ့ဘေးကနေဖြတ်သွားတော့တယ်မြင်းလေးသနာပါတယ်ကွာအေးကွာလဲပေါ်မှာလူရီတနစ်တမူတင်လာတဲ့အတွက်မြင်းပိန်လေးကမနေ့အဆိုင်ဆွေးနေရတဲ့ကြားတယ်မညာမတာအရိုက်ခံနေရရှာတယ်အဲ့ဒီနောက်ဆက်လျှောက်လာတဲ့အခါငါးခင်ဆိုင်လေးရဲ့ရှိရောက်လာတယ်ဟာငါးခင်နဲ့လေးကမှုလိုက်တာကွာဟိန်းထက်အောင်နဲ့ဝေယံဖြိုးတို့ဟာခြေလန်းကိုနှေးလိုက်ကြပြီးငါးကင်ရဲ့နေရာစီလှည့်ကြည့်လိုက်ကြတယ်
ngā gī nīrē mēmā jī hā, ngā rī dākāng bī dākāng gō, vachō nē tā shū tū gā, mī jī gē nē kī nī lī dē. Shī sē shāo lā bēnō, sī nā lī dē yāo lā rē. Sī lī dē gā ngā zāng shī yāo bā rō, tā dō nō tān chā rē tuē, lē jī lā yā. Ngā dē mēmā jī hā, jē tē thā rē zālōng jī dē gā, ngā shīn rī gō, dākāng bī dākāng tō yū gā, sī nī dō bō, ngā gō tēn bī, ngā gāng gō, lēk gāi dō nē, tū nī rā tū yā rē. Tū mā tū lai tāi, ngā gāng hā, piā piā tā bī, sī nī dō bō mā, tū yū yēgane, yēgane, pī lē yē shī rō rē. Ngā rē gō, yē yē sā sā, tū tā nī rā bē nō. Hē gā wē yē pio, tū tū pio bā kwa, ngā dē mā jī chā tā bī, ngā rō gō bā, lē tū nī bā o bē kwa. Dī lō nē hē tā ngō, shē sā shāo lā jā yā, mio zōng yā kwa sī yāo lā rē. Yā kwa lī rē gā, chā tā chā bī gā lēn tā Xiao Lan Ma Ta Ro, Wei De Gong Ye Dai Dan O Dan Gu Zha Lai Ya Le Zui, Chen Le San Ji Lai Zha Ya. Wei Ji De Gong Gu Lu Biao Ga, Ei Nao Pe Wei Chen De Ga Ni, A Tin Sui Tou La Ni Bi, Wei Chen De Ga Ma Tuo Chen Le Zui, A Tin Che Gan You Ni Le Wei Ji Ye Nao Ga Ni, Lu Biao Ga, A Tin Wai Gu Tuo Tou Li Ye Xi Da Gu, Dui Lai Zha Ro Le. Wei Ji Ha A Te Gong O He Ye. Atin sok gan, sok gan, lo mi ya ga. Chan bin yao la re ka. Nao lu di yao ga wa jie, nyan pe lepa, nao pe ni ya gu, mei ne to sai lai do re. Wa jie haan da sa sa dong wa bi nao, yin di bo, bin le ka ba ba. Wa jie haan sang yin pin ni ya ga, kana cha ma ro, yin cha ba ba do re. Wa po ni ra be kwa, wa jie ta na wa re no, we yan piu. Ikwa, wajiga, tugo, toto mesura dilo, adi obi, shoka niya shada akwa. Lure, lure, gojo dwa, tresa nego, yeye sese, kaine duga kai, tate duga tane, toto mate yara wekwa. Hopa yekwa, niya du yara, akudu miyabare, la, wajame kwa. Turu tunga jiniyo ha, lewa lewe gozi kaini, Miu zong bè, sè xiao la gè tà bèn ya. Miu zong gà gò gò bèn diè, jì ao ma, lù gò su tè su, wàn wàn o hè, su nian nì tà nà gò, dùi gà rò lè. Hò bì, hè nà jì, dè mià, khu lè sàng, à gò, khu lè sàng. Hò bì, sè bù tè lò mà, bèn sàn xà lè, hè nà jì nè yà gò, dè mià gò, à tè nà lè sàng gò. Hà, jè tà nì yà bè gò, wè yè piu yè. Ikwa, jawega, jia gede kwa, la la, wengi jia ya ao. Jia wangu, wangu jini jia dudu jane, hinte aonu, wendu lai jare. Jia sui li ga, da chi nama dudu jia dwego, xie bie cha, jia bu tai jare. Biro, jia na gongu, taku kain jia piane. Hobi, di miang kwa, cha rong, cha rong. Naya, pui da yi, naya, a ti so lai zhen. Jia na gong ha, te di me di ne, Yen san kwa cha yin, le san mui rui chuk gong cha le. Amao dui tui tan ye ye ne, sop bia gong cha le. Tha bhi me, lu ni ka atin miao pi, atin tai tong lo zon ni cha le dwe, che na kao ha, sui ji ji ne, sakko ni cha ya le. Da chi ma, ten bian ga, kong bian bi kwa ten lai ya, ten bian ye chi rao ka ate su su ha, na ya ye mien lo gu, to pao lai do le. Na ya ye mien lo de pe te ka ni, Dui rui si jia la bi, de yin niang pia dwa ro re. Wei, hobi yi gua, pui da yi de yi miang, cha dang, san cha dang. Nai ya mien long, de long gang wa bi, a li san cha. De yi miang a da zi ya dwa bi mu, a sen ma bia piko de lo, nai ya ngale mien long de long gang wa bi me, a shou ma bi me, bian ko li ya si de. Wei, nai ya, de yi miang gua, de yi miang, nai ya gu, อะเวคุละซังกัวจีมาโรนอกกูจินะลันสุบตวาเรเนยากูเต็งเปียนกะอ้าอยู่กาเปียคุละหยาเนยากะตู้เยชုံญะเรอะเตเนอောက်กะนี่อ้ากုံเป็ดคุไล่ตอเรเนยาเยชုံญะละเรอะเตจีฮาเต็งเปียนเยยีอูเนไส้วนตวาบาโรเรมะเหมียวเลเมเนยาเยไตกั่วจ่องเต็งเปียนฮาอะถีนาบีไว้เนมาเล้จะตวาหยาชาโรเรเวเนยากัวเนยา Naya naimi gua naimi. Maru naimi gua naimi. Ha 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 ha.
နိုင်ရကရှုံးရတယ်လို့တော့ပါပြီကွာနေရဘက်ကလောင်းထားသူတွေဟာနိုင်သွားတဲ့အတွက်ဝမ်းသာအားရအော်ဟစ်ခုံပေါက်နေသလောက်တိမ်ပြန်ဘက်ကလောင်းထားသူတွေဟာမချိမဆန့်မခံကြီးမခံသာနဲ့ဒေါသအိုးပေါက်ကွဲနေတော့တယ်အပေါင်းမကြတဲ့ကြက်ခုတော့ရှိသမျှပြောင်းပြီတိမ်ပြန်ရဲ့ပိုင်ရှင်ဟာဒေါသအိုးပေါက်ကွဲသွားပြီးမြေကြီးပေါ်မှာဆန့်ငင်ဆန့်ငင်နဲ့အသက်ငင်နေတဲ့တိမ်ပြန်ရဲ့ခြေနှချောင်းကိုကောက်ယူစုကင်ကကိုကိုပင်ကြီးရဲ့ပင်စီနဲ့ကင်ရိုက်ထက်လိုက်တော့တယ်ဟာဟေးဟိတောင်နဲ့ဝေယံဖြိုးတို့တော်တော်တုံလို့သွားကြတယ်လာလာဝေယံဖြိုးဟိတောင်ကဝေယံဖြိုးကိုခက်လန်းလန်းစီခေါ်သွားတော့တယ်ခဝူးဝေးရောက်မှဟိတောင်ကသပင်းချလိုက်တယ်တိမ်ပြတ်သနာပါတယ်ကွာသူလဲကြိုးကြိုးစားစားနဲ့ခွတ်တာပဲစီရှုံးတော့သူ့ရဲ့ပိုင်ရှင်ကတံရီတက်တာအောင်မပြုစုမကူသားတဲ့အပြင်ကန်ရိုက်ပြီးတက်ပစ်လိုက်ရတယ်လို့ကွာအေးကွာလူတွေဟာတတော်မတရားတာပဲနော်ဟုတ်တယ်ကွာကြက်ကလေးတွေသူတို့ဘာသာသူတို့နေတာကိုသူတို့အချင်းချင်းအတင်းရန်တိုင်ပေးပြီးခုတ်ခိုင်းနေရှုံးတော့ရိုက်တက်တယ်တတော်မတရားတာပဲကဲပါကွာလာလာငါတို့ငတ်ပြေဖို့နောက်ကျနေပြီခုလောက်ရှိရှာခင်းထဲမှာဇရက်တွေအကျနေလောက်ပြီကွာအေးဟုတ်တယ်ကွာဟိန်းထက်အောင်နဲ့ဝေယံဖြိုးတို့ဟာမြို့စုံကနေထွက်ပြီးရာကင်းအဆက်စီရောက်လာကြတော့တယ်။ထမ်းမင်ရိတ်မှာခိုးရင်းလွေလာတဲ့လွေလေးတွေတဲကလောက်စလုံးလေးတွေကိုထုတ်ပြီးလောက်စာအိမ်မှာတက်ခါလေးခွာကိုအသင့်ပြင်လိုက်ကြတော့တယ်။သူတို့ဟာရာကင်းတွေတဲကဇရက်တွေကိုဖွေဝဲကြည့်အကဲခတ်လိုက်ကြရာနွားနှကောင်ကိုနှင်းနဲ့ချိန်လုံးနဲ့တရွှန်းရွှန်းရိုက်လျက်ထဲထိုးနေတဲ့လယ်သမားကြီးကိုတွေ့မြင်ရတယ်။ဟဲ့နွားငနီယုံစံယုံစံဘာပေကကလုံးနေတာလဲကဲဟာကဲဟာဟိုကောင်ထိတ်ွက်နေငါဘာအပားခိုနေတယ်ပေါ့လေကဲဟာအပားခိုအိုးဟိန်းထက်အောင်နဲ့ဝေယံဖြိုးတို့ဟာတယောက်ကိုတယောက်ကြည့်မိလိုက်ကြပြီးအဲ့ဒီနေရာကနေခဝဲဝဲစီရှောက်လာကြရင်အောင်တော်မူစီဒီဝင်းသားရောက်လာကြတော့တယ်လူတွေကတော်တော်ခတ်တာပဲကွာတရိတ်ဆန်တွေကိုခိုင်းရင်လေကိုကောင်ကိုမခိုင်းကြဘူးခိုင်းလေခိုင်းသေးရရဆက်ဆက်လေရိုက်သေးအာရုံနောက်တယ်တကယ်ပဲဟုတ်ပါကွာသူတို့ပြန်ခန်းခံရပြီပြန်ရိုက်ခံရရင်ဘလို့နေမလဲမသိဘူးဟိန်းထက်အောင်တို့ရက်စကားပြောနေကြတဲ့နေရာအနီးကဇရက်ပေါ်မှာထိုင်းနေတဲ့ဝိဖြူစင်ကျင်တဲ့အဖိုးအိုကသူတို့ကိုလှမ်းကြည့်ရင်နားစွန့်နေရဲ့အေးကွာဝင်းရံဖြိုးငါဘွားကလည်းပြောဘူးတယ်ဝစ်ဆိုတာလက်တက်တယ်တဲ့ကွတရိတ်ဆန်တွေကိုညှက်မှတ်နှိပ်ဆက်ပြီးရရဆက်ဆက်တက်ဖြတ်နေတဲ့လူတွေဝစ်လေပါစီကွာ